ရောက်ပါရကနန်းကြကြီးဒီကျွန်တော်တို့မနက်ပိုင်းကလောပါရှိရဲ့တကယ်တင်ရှားတဲ့နေရာတွေကျွန်တော်တို့သွားပြီးတော့လေဘူးရိုက်ပေါ့နော်အခုကလောမှာနေခင်းစာစားပြီးတော့အခုကျွန်တော်တို့ရွာငံဘက်ကိုဆက်ထွက်လာတာပါဘုရားလည်းပြောရရတော့ဒီကလောကတော့ပုံမှန်လောက်ပဲအေးတယ်ပေါ့နော်ကျွန်တော်တို့အခုဒီရွာငံတွေကိုဝင်လာပြီးဆိုရတယ်ဒီယူကလစ်တန်ကိုရောက်ပြီးဆိုရတယ်စပြီးတော့နည်းနည်းအေးလာပါတယ်အခုကျွန်တော်တို့ဆက်သွားမှာကတော့ဖုတ်ကမှာပါပါလေဆက်သွားမှာတော့ကနန်းကြကြီးတကုံတောင်းမှာဖြစ်ပါတယ်ကနန်းကြကြီးတကုံကတော့ကျွန်တော်တို့ဟိုကားကတော့ဒီနေ့နားထိပဲရောက်တယ်ပေါ့နော်ကျွန်တော်ဟိုဘက်ကိုဆက်ပြီးတော့15မိနစ်လောက်ဒီနီလန်းလေးကိုလမ်းလျှောက်ပြောပါတယ်သွားကြပါဒါကျွန်တော်တို့ဖြည်းဖြည်းချင်းလျှောက်ပြီးတော့သွားကြည့်အောင်ကနန်းကြကြီးတွေကိုရဲ့အဝင်လန်းလေးမှာဆိုရင်တော့ဘောပတ်ဝန်းကျင်ပျက်စီးမှုမဖြစ်အောင်လို့စီကံမဲ့မိုက်ပစ်တာတွေဒီဒီကိုမှရှိတဲ့ရင်းကြီးတွေကိုမခွာဖို့အတွက်အခုလိုပဲအတီးပေးနှိုးဆော်ထားတာကိုတွေ့ရပါတယ်ဘာတမ်းရတဲ့ဆက်ဒီမှာစားဆောအလုံးလို့ရဘူးဘာမှမလုပ်တော့ဘူးခဏလုံးတော်ပြီအားရတော့ခဏလုံးအစ်ဒီနေ့ကနေဒီအားပါပါအရင်အောင်ရပါဟောအဲ့ဒါကြီးနေရမယ်နော်နားတမယာဒီစေတထောင်ကိုခဏလုံးရပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒီကော်ဖီရပါဒီရထွက်တဲ့ကော်ဖီလားကော်ဖီအမောင်စစ်ပေါ့ငါးတော့ဆက်ဟုတ်လားဒါဆိုဘယ်နဲ့ထုတ်လောက်တော့နေရအဲ့ဒါအများကြီး200ပါဆိုတော့အများဟောဒီပဲစားခွင့်နေတယ်လားဟုတ်တယ်ရ9000လေးပဲဆက်ဒီတော့ရအစင်းရပါတားခဲ့ရရတယ်ဒီတားခဲ့ရတားခဲ့ရဒီမှာယူလို့တော့အစင်းရမှာမဟုတ်ထားခဲ့ရဆိုလေဘယ်လောက်ဆက်တော့9မိနစ်6မိနစ်ပဲဟောအစင်းလေးတော့ရှိရပါတော့ဟုတ်ကဲ့ဟုတ်ကျေးဇူးပါကနန်းကြကြီးတွေကိုရဲ့ဝင်လန်းလေးမှာတော့ဒေတာထွက်တဘာဝအသီးအနှံတွေဖြစ်တဲ့ပိန်လေးသီးတွေအပြိုးသီးတွေတံမြာသီးတွေနဲ့တောင်မှုပြုတ်ရောင်းတဲ့ဆိုင်တွေပြင်ရွာငံဒေတာရဲ့အဓိကထုတ်ကုန်ဖြစ်တဲ့ကော်ဖီမို့ရောင်းတဲ့ဆိုင်တွေကိုပါခုလိုပဲတွေ့ရပါတယ်ဒီမှာတမယာဒီဆက်ဒီမှာဟုတ်တယ်ပါတမယာတော့ဒီတမယာပဲအနေပြီးတော့ကူပြီးတော့ကိုယ့်အကိုခွင့်ဈေးသက်တာနော်ဟုတ်ရောဒါတော့ကနန်းကြကြီးတွေကိုသွားတဲ့ပြည်ဒီလန်းလေးပါတောင်ကြီးဆက်ရမလားတောင်ကြီးလေးလက်တော်ဝတ်တယ်နော်ကိုကကနန်းကြကြီးတွေကိုသွားနေရပါကနန်းကြကြီးတွေကဟိုဘက်ရှိနာရီအထိပဲပေါ့နော်ကားမောင်းလို့ရတော့ IC ရနေပြီးတော့ကျန်တာအပိုင်းပေါ့နော်7မိနစ်လောက်တော့လမ်းလျှောက်မပြောတယ်မီနီလမ်းလေးတွေပေါ့နော်အဲ့လမ်းကိုလျှောက်ပြီးတော့သွားမှာဖြစ်ပါတယ်အောက်မှာလေကတဲ့တော့ပေါ်နေချောင်းတော့ဝေးနေတယ်။ဒီကမရှိသေးဘူးတော့ဝေးနေတယ်။ရဝေးနေတယ်။ဘယ်လိုလဲ။ဝေးချတာလေ။ဒီလိုရတာတော့ဘာဖြစ်လဲ။အားရရှိသွားတယ်။ဘာလို့တော့မလား။ဟုတ်
ဟေးကြတာ တာလီရော ဒါတော့မလားဘာ တော့မယ်ရော ညာဟိုမှာတော့လေမှာ ဟေးရ ဘယ်တော့ပါနဲ့ ဘယ်သူက အတက်ကိုတော်တော်ပြင်မနေ ခုနပြန်တက်လာကြမရောက်ဘူးဒါပေမဲ့ခလေးရတာအေးလေကြောက်ဖေးတဲ့ကျမနဲ့နေခဲ့တော့မယ် ဟောအဲ့လိုဖေးဖေးရှောက်လေ အာလုံးမလားဘုကပြရမှာဟုတ် အဲ့ဒီလိုရောက်ပြီမလား ဟာဒီဦးတက်တူပါလေအရင်ကရဘူးနည်း ဝေးရတော့မပြီးတော့ဒါမှအတက်လေးကြီးနားပြီးတက်ပေါ်ကြရပြီးစင်ဒီကိုကြည့်ပါဟာနားရကြီးတွေကိုရဲ့ဒီမှာတက်ကတစ်တွေဆင်းနေတာပြပါတယ် အဲ့တော့မကြည့်ရသေးပါဘူးရှင်ကျွန်တော်ခါလည်းမကြောက်ဘူးပါရှင် ကဲဒါတော့ကနားရကြီးတွေဆင်းတဲ့လမ်းလေးပါ ဟုတ်အောင်ကြည့် အောက်ကိုပဲကြည့်နေတာပါ လို့လို့ဆိုတော့နန်းလေးကနည်းတော့ကျန်တာပေါ့နော် ကြပြီးစင်ပြီးစင်ဒီက တမလေးရမြို့မှာတော့ပေါ်လာပေါ့ရောမှာ ဒါကြောင့်တဘာဝတောင်ပေါ်ပြောင်း အတေးဆိုင်တောင်ကြီးမြို့မှာတွေ့ဝသွားအောင်မယ်နော်စိမ့်လို့ပါလေ လမ်းလေးကတော့ဒီလိုကိုဆင်းရပါတယ်ဒီလိုတိုးတက်ရပါတယ်ဟိုကမိုးရင်းဘက်ဆိုတော့ဆိုဆိုလေးလည်းရှိတော့တတိထားပြီးတော့ထိုင်ဆင်းနေရပါတယ်ဆင်းရမသိတာပဲမဲ့အတက်ကြရင်တော့ဘူးညောင်းပါတယ် 哦，ရေတကုံဆိုတဲ့ရှိုးတဲ့ကိုအရင်ဆင်းရဟိုဟာတတိယကရေတကုံနေလဲအဲ့ဒါရေဒီလားရလာမယ်ခဏချော့မယ် ခဏဆိုလည်းမလာရအောင် ဒါဒီမို့တစ်ချက်ချင်းအဲ့လိုမျိုးဒီတွေကနေပြီးတော့လည်းထိမ့်ပြီးတော့ရှောက်ကပါတယ်အရင်ကြီးတော့မချော်ပါဘူးဘာလဲဆိုတော့သူကချိုင်းခွက်လေးတွေဆိုတော့လေချိုင်းခွက်လေးတွေတော့အန်ကြောက်နေရေဆိုမှတော့မကြောက်နဲ့ပေါ့ အခုလားဒီကနေ့ကတော့ဟိုဒီလမ်းလေးရှိအခုကတော့လွယ်ပါ တကွေ့ ကျွန်တော်တို့သွားတာ2024 6လပိုင်းပေါ့နော်အရင်2023တုန်းကဆိုရင်အခုလိုမျိုးလမ်းနေတော့တေချာမရှိသေးဘူးလို့သိရပါတယ်အခုကတော့လမ်းလေးတွေလက်တန်းလေးတွေနဲ့တေချာလေးပြုလုပ်ပေးထားတာကိုတော့တွေ့ရပါတယ် ကဲရှေ့လေးဝေးဆိုတော့ရောက်ပါပြီ
ရောက်ပါရကနန်းကြကြီးခဏလေးထိုင်ထားโอ้กว่านี่စိတ်တွေကြားလာတယ်ဒီရဒါမျိုးကြားလာတာနန်းကြကြီးတော့ရောက်ပါပြီ။အိုးမြင်ရတယ်ကြားတယ်ပါလေ မိုးလေးဘက်ဆိုရင်တော့ကျွန်တော်အခုရက်နေတဲ့နေရာမှာရေတွေအကုန်ပြည့်ပြီးတော့ပို့ပြီးတော့လှပါတယ် ခဏကြာကြီးဒီကောင်ရောက်ပြီဖြစ်ပါတယ်ခဏကြာကြီးရောက်နေပါပြီဒါတော့ဒီကလေးတွေအများကြီးဆင်းလာတယ်ဒီကအောက်ကိုတော့တော်တော်လိုက်ပြရတယ်ဒီကြီးတွေတော့တော်တော်ဆင်းပြီပါအတက်ကပူထူးတာပဲဒီအဲ့ဒါကျွန်တော်တို့ပြန်တက်ကြမယ်ဗျာရမယ်ဗျာလာဒီတော့မရိုက်ပြီဒါတက်လေဒါပြေးပြေးချင်းပြန်တက်ပါတော့မယ်ခုကတော့ကျွန်တော်တို့ကနန်းကြရေတကုံကနေပြီးတော့ပြန်ပြီးတက်လာတာပဲဖြစ်ပါတယ်ရှမ်းပြည်နယ်တောင်ပိုင်းရွာငံဒေသအနီးမှာရှိတဲ့နိုင်ကျေးရွာမှာတည်ရှိပြီးတော့ကလုံကနေဆိုရင်တော့2 နာရီလောက်ကားနဲ့လာရပါတယ်ရွာငံကနေကနန်းကြရေတကုံရှိတဲ့နိုင်ကျေးရွာကိုလာတဲ့လမ်းကတော့မြင်းဒီလမ်းလေးဖြစ်ပြီးတော့ကားနဲ့လာလို့ရပါတယ် ပြေးပြေးချင်းပြန်တက်ရပါပြီကနန်းကြရေဒီကွာတာပါပဲဒါမဲ့ ဗီဒီယိုလေးရိုက်ကြည့်လိုက်ပါလေ အောက်မှာတော်တော်လှပါတယ်အတက်ကတော့ပြေးပြေးချင်းတက်ပါမယ်ရပါမယ်ဒါတော့အတက်လမ်းပါပြေးပြေးချင်းတော့ပြန်တက်ရပါလေဒူးနာတဲ့လူဆိုရင်တော့ရန်တော့ဟောဖြစ်ပါဦးပြလာခဏနာ တဘာဝလျောက်ဖြစ်ပေါ်နေတဲ့ရေတကုံဖြစ်ပြီးတော့ဒေသခံတွေကြားထဲမှာထင်ရှားတဲ့နေရာလေးတစ်ခုပဲဖြစ်ပါတယ်နောက်ပိုင်းမှာတော့တဘာဝအလှရှုငင်းရိုက်တဲ့ဓာတ်ပုံစရာတွေနဲ့ဆိုရှယ်မီဒီယာတွေကြောင့်ပို့ပြီးတော့လူသိများထင်ရှားလာခဲ့ပါတယ်ခုချိန်မှာတော့
ရွာငံဘက်ကိုခရီးသွားမယ်ဆိုရင်မဖြစ်မနေထဲသွင်းပြီးတော့လေဘက်ဖြစ်တဲ့နေရာအဖြစ်ပို့ပြီးတော့လူတီများထင်ရှားလာတာပဲဖြစ်ပါတယ် ဆက်လိုက်မတက်လေဆက်လိုက်မတက်တာ ကနန်းကြရေဒီကုန်းကိုသွားမယ်ဆိုရင်တော့မိုးရာသီနောက်ပိုင်းဖြစ်တဲ့စက်တင်ဘာလနဲ့ဖေဖော်ဝါရီလအတွင်းမှာသွားမယ်ဆိုရင်ပို့ပြီးတော့တဘာဝလာရှုခင်းတွေကိုကောင်းကောင်းကြီးခံစားလို့ရမှာဖြစ်ပါတယ် ဘာသာလဲဖြစ်တယ် ကားကလည်းဟုတ်တယ်တူကတကယ်ဟုတ်စား လူကြီးတွေအတွက်ကတော့ဆင်းရဲတက်မလွယ်ကူပေမဲ့လူငယ်တွေအတွက်ကတော့ရွာငံဒေသကိုရောက်ရင်မဖြစ်မနေသွားရောက်လဲပတ်တဲ့နေရာတစ်ခုပဲဖြစ်ပါတယ် ဒီလိုပဲ ကြားတယ်ဘယ်လိုတော့အောက်တန်းကြီးမြင်နော်အောက်တန်းကြီးမင်းတော့မြင် သိကြတိုင်း ဟုတ်တယ် ဒီကလေးပေါင်းများစွာကိုအဆင်ပြေသွားရင်တော့အခြားဘယ်နေရာနဲ့မှမတူတဲ့ကနန်းကြရေဒီကုန်းရဲ့အလှကိုခံစားရမှာမို့လို့မဖြစ်မနေသွားရောက်လဲပတ်ဖို့ဖိတ်ခေါ်ရင်းနဲ့ခုလိုပဲတချင်းလေးနဲ့အားပေးလိုက်ပါတယ် အာမလျှော်နဲ့ရောက်တော့ကြိုးစားတတ်ပါမည်ကုသိုလ်ရိပ်မို့လေးပေသည်ဘိုးဘိုးကြီးပါမည်